လား daily ဝတ်မလားပေါ့နော်ဘယ်အချိန်ဝတ်အရန်ကိုခန့်ညားစေတဲ့ရွှေပေလွာအစင်ကလေးတွေလာပါပြီရှင့်ကဲ packaging လေးအပါဆိုလို့ရှိရင်တော့မင်းတို့က3600ကျပ်နဲ့ပဲရောင်းချထားပြီးတော့ packaging လေးမပါဘူးဆိုလို့ရှိရင်တော့သူ့ကိုမင်းက3000နဲ့9000ကျပ်နဲ့ပဲရောင်းချထားပေးတာဖြစ်ပါတယ်ရှင့်ကဲလျားကတော့ပုံမှန်9000ခွင်းနေပါပဲရှင်အနံကတော့40နဲ့9လက်မနံပါတ်ရှင့်ဒီဗီဒီယိုလေးထဲမှာဆိုလို့ရှိရင်မင်းအစင်လေး21စင်ကိုပြပေးသွားပါမယ်ကဲဒါလေးကတော့နံပါတ်1ရှင်ကဲပွဲတက်ပဲဝဝပေါ့နော်ဒီလေးပဲဝအရန်ကိုအစင်ပြေစေပါတယ်ကဲဒါလေးကတော့နံပါတ်1ပါရှင့်ကဲဒါလေးကတော့အရန်ကိုတက်တောက်ကလေးမှကြိုက်တာဆိုလို့ရှင်เนาะနံပါတ်2လေးယူပေးရှင်ကဲဒါလေးကတော့နံပါတ်2ပါရှင်နံပါတ်2လေးဆိုလို့ရှင်အရန်လာတယ်เนาะအရန်လာတယ်ဒီအစင်လေးကိုလေမမေကတော့အရန်ကိုကြိုက်ပါတယ်ကဲဒါလေးကတော့နံပါတ်3ပါရှင်ရွှေပေလွာပါနံပါတ်3ပါရှင်ဝက်လာရဲ့ရန်ခန့်ညားစေမယ်ပစိုးလေးတွေပွဲတက်ပဲဝပေါ့နော် daily ပဲဝအရန်ကိုအဆင်ပြေစေတဲ့အစင်ကလေးပေါ့နော်ကဲဒါလေးကတော့နံပါတ်4ပါရှင်နံပါတ်4လေးဆိုလို့ရှင်လည်းအရန်လာတဲ့အထက်မှာပါပါတယ်ကဲနံပါတ်5ကလေးလာပါပြီရှင်5ကလေးကလည်းတစ်မျိုးလှကဲဒါလေးကတော့နံပါတ်5ပါရှင်ကဲပစိုးဆိုလို့ရှင်နေပြီးတော့မှပစိုးဆိုလို့ရှင်မင်းတို့ရဲ့ရွေးရင်လေးကိုသတိရပေးပါရှင်ကဲလက်လီလားလက်ကားလားပေါ့နော်ဈေးနှုန်းအဆင်ပြေစေရပါမယ် quality အဆင်ပြေစေရပါမယ်ရှင်ကဲဒါလေးကတော့နံပါတ်6ပါရှင်ကဲအထက်အစိတ်အစည်းစေးတို့ပြီးရင်ရာစည်းစေးတို့ဆိုလို့ရှိရင်လည်းတီးတန့်ရှိတာဖြစ်တဲ့အတွက်လက်ကားပြန်လည်ရောင်းချလို့သူတွေဆိုလို့ရှိရင်လည်း CB လေးမှာဈေးနှုန်းလေးမြင့်မြတ်စုံစမ်းနိုင်ပါတယ်ကဲဒါလေးကတော့နံပါတ်7မှာရှင့်ကဲနံပါတ်8ကလေးကလည်းတစ်မျိုးလှပါမယ်သူကလေအဖောက်လေးတွေကွဲသွားမယ်နော်ကဲ line စင်းလေးတွေကွဲသွားတာပါကဲဒါလေးကတော့နံပါတ်8ပါရှင့်ကဲမိမိချိုင်းနဲ့တက်ရနံပါတ်ကလေးပေါ့နော်စင်တူလိုချင်တာဆိုလို့ရှိရင်တော့ဗီဒီယိုတွေ့တာပဲစင်တူလေးအမြန်ဆုံးလေး CD လေးကိုပြေးခဲ့ပေးဖို့တော့လိုပါတယ်ရှင်ကဲဒါလေးကတော့နံပါတ်9ပါရှင်စင်တူမှာအချိန်ဆောက်နိုင်တယ်အချိန်တစ်လတန်သည်2လတန်သည်ဆောက်နိုင်တယ်ဆိုလို့ရှိရင်တော့စင်တူကိုမင်းတို့ရာချီအထိခတ်ပေးပါတယ်ကဲဒါလေးကတော့နံပါတ်10ပါရှင်နံပါတ်10လေးဆိုလို့ရှိရင်အရန်လာတယ်နော်ကဲအချိန်မဆောက်နိုင်ဘူး stock လိုချင်တာစင်တူလေးတွေလိုချင်တာဆိုလို့ရှိရင်တော့ဒီလိုဗီဒီယိုလေးတွေတွေ့တာနဲ့တော့ CB လေးအမြန်ဆုံးလေးပြေးခဲ့ပြီးဖို့ဖိတ်ခေါ်ပြစေကဲဒါလေးကတော့နံပါတ်11ပါရှင်နံပါတ်11လေးဆိုလို့ရှိရင်ကာလာလေးရောအစင်လေးရောအရန်ပါတယ်เนาะရွှေပြီးတော့အစင်ကတော့လေမမေအရန်ကြိုက်တဲ့အစင်မို့လို့ဈေးကွက်ထဲမှာလည်းအရန်မပေါက်သေးမများသေးတဲ့အစင်ပေါ့เนาะအဲဒါကြောင့်မို့လို့ကဲဒါလေးကတော့နံပါတ်12ပါရှင်အဲဒါကြောင့်မို့လို့ကိုဝစ်တယ်ဆိုလို့ရှိရင်ကိုဝစ်တဲ့အစင်တီးတန့်လေးဖြစ်နေစေမှာပါကဲဒါလေးကတော့နံပါတ်13ပါရှင်13လေးဆိုလို့ရှိရင်အရန်လာတယ်เนาะအရန်လှတာလေးတွေလိုချင်တယ်ဆိုလို့ရှိရင်เนาะဗီဒီယိုလေးအဆုံးထိကြည့်ပေးပါရှင်ကဲဒါလေးကတော့နံပါတ်14ပါရှင်နံပါတ်14လေးဆိုလို့ရှိရင်တော်တော်လာတဲ့အစင်လေးနံပါတ်14မှာနံပါတ်15လေးကလည်းအုံးကွန်ရောင်လေးပေါ့နော်ကဲကာလာထွက်အစင်လှတယ်လို့မျိုးပေါ့နော်ကာလာထွက်တွေလည်းအရန်ကိုလှပါတယ်ကဲဒါလေးကတော့နံပါတ်15ပါရှင်16လေးလာပါပြီရှင်16လေးဆိုလို့ရှိရင်လည်းကာလာထွက်တွေအရန်လှတယ်နော်အစင်ကလည်းအရန်ကိုခန့်စေတဲ့အစင်လေးနံပါတ်16ပါရှင်ခန့်ညားတဲ့အစင်ကလေးပါရှင်ကဲဒါလေးကတော့နံပါတ်17ပါရှင်17လေးဆိုလို့ရှိရင်လည်းမကြည့်ပါဘူးအရန်လှတယ်ဒါလေးကတော့နံပါတ်17ပါကဲ18လေးလိုချင်တယ်ဆိုလို့ရှိရင်လည်း18လေးကလည်းအရန်လာတယ်ကဲဒါလေးကတော့နံပါတ်18ပါရှင်18လေးလည်းတော်တော်လာတဲ့ထဲမှာပါပါတယ်ကဲ19လေးနဲ့18လေးနဲ့ဆိုလို့ရှိရင်ကာလာလေးကနည်းနည်း little လေးပဲကွဲမယ်နော်ကဲဒါလေးကတော့နံပါတ်19ပါရှင်ကဲနံပါတ်20ဆိုလို့ရှိရင်လည်းအရန်လာတယ်ကာလာ line တွေအရန်ကာလာထွက်အရန်လာတယ်ရွှေပေလွာပါနော်ကဲဒါလေးကတော့နံပါတ်20ပါရှင်နံပါတ်20လေးဆိုလို့ရှိရင်လည်းတော်တော်လာတဲ့ထဲပါတယ်ကဲဒါလေးကတော့နံပါတ်21ပါရှင်ကဲ21လေးဆိုလို့ရှိရင်လည်းတော်တော်လာတယ်နော်ကဲခန့်ညာလေးလည်းဝတ်ရှင်တယ် daily လည်းဝတ်ရှင်တယ်ပြီးရင်ပွဲတက်လည်းဝတ်ရှင်တယ်ပေါ့နော်ပွဲတက်တစ်ခါဝတ်ပြီးတော့ daily လေးပြန်ဝတ်ရှင်တယ်ဆိုလို့ရှိရင်เนาะဒီရွှေပေလွာလေးကိုယူဖို့အတွက်မင်္ဂဖိတ်ခေါ်ပြစီကဲဒါလေးဆိုလို့ရှိရင်เนาะနံပါတ်22ပါရှင်packaging လေးပါတယ်ဆိုလို့ရှိရင်လက်ဆောင်ပေးဖို့ပေါ့နော် packaging လေးပါတယ်ဆိုလို့ရှိရင်3600ကျပ်လေးနဲ့ပဲမင်းရောင်းချထားပေးပြီးတော့ packaging လေးမပါဘူးကိုယ်တိုင်ဝတ်မှာဆိုလို့ရှိရင်တော့3500ကျပ်နဲ့ပဲရောင်းချထားပေးတာဖြစ်တဲ့အတွက်CB လေးကိုအများဆုံးလေးပြေးခဲ့ပေးဖို့တော့ဖိတ်ခေါ်ပြစေအားလုံးကျေးဇူးတင်ပါတယ်ရှင်